ကျွန်တော်တို့ဒီ AutoCAD Basic Online Class ကိုမေးထားတဲ့ကျောင်းသားတွေအတွက်ကျွန်တော်တို့2024 January လပထမတစ်ပတ်ထဲမှာ Online Class စဖို့ရှိပါတယ် Online Class ကကြတော့ Zone Class လည်းသင်ရမယ်ပြီးတော့ Zone ရဲ့ video ကိုလည်းကျွန်တော်ပြန်ပြီးတော့ upload လုပ်ပေးတယ်နောက်လိုအပ်တဲ့သင်ခန်းစာတွေကိုလည်း video နဲ့ကျွန်တော်တို့သင်ရမှာဖြစ်ပါတယ်အဲ့တော့ဒီ2024ပထမဆုံးတစ်ပတ်မှာ online class တက်ချင်တဲ့သူတွေအနေနဲ့ကျွန်တော်တို့ basic class တွေအတန်းသစ်လေးစပါမယ်ဒီအတန်းလေးရဲ့အားသာချက်ကကြတော့အခုကျွန်တော်တို့ဒီနှစ်မကုန်ခင်ပေါ့နော်31ရက်နေ့မနိုင်ခင်အပ်မှတ်လို့ရှိရင်ကျွန်တော်တို့ 20% discount တော့ပေးထားတာဖြစ်တဲ့အကြောင်းမလို့သင်တန်းတစ်ခုလုံး course တစ်ခုလုံး AutoCAD basic တစ်ခုလုံးကိုမှ8000နဲ့ပဲ discount ရှိတာဖြစ်ပါတယ်ပုံမှန်သင်တန်းကြည့်ရတာ3သိန်းဖြစ်ပါတယ်ကျွန်တော်တို့အနေနဲ့တက်ဖို့အစီအစဉ်ရှိရတယ်လို့ရှိရင် discount ရှိတော့အပ်တဲ့ခါကျတော့ပို့ပြီးတော့တက်တာပေါ့AutoCAD basic course မှာအဓိကဘာတွေပါလဲဆိုတော့ 2D ပါမယ်နောက်ပြီးတော့ Isometric ပါတယ် 3D modeling ပေါ့နော်ပြီးတော့ကျွန်တော်တို့ basic project archi project တခုဆွဲရမှာဖြစ်ပါတယ် AutoCAD အခြေခံမရှိတဲ့သူတွေအတွက် UAB ဖွင့်တာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီ basic online class zone class ကကြတော့ AutoCAD အခြေခံ line နေစခဲ့တွေဟိုအခြေခံ software အခြေခံကနေစပြီးတော့ project တခုလုံး3D 2D Isometric တွေကိုရေးဆွဲပြီးတော့ print ထုတ်လုပ်နိုင်တဲ့အချိန်အထိသင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့တက်ချင်တဲ့သူတွေများရှိလို့ရှိရင်ကျွန်တော်တို့ရဲ့31ရက်နေ့မတိုင်ခင်အပ်မှတ်လို့ရှိရင်တော့discount ရှိရဆိုတဲ့အကြောင်းပြောကြားချင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်